ဟယ်လိုအားလုံးပဲမင်္ဂလာပါဗျ PNG ဘလော့ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ကိုယ့်ရဲ့ဖုန်းထဲမှာရှိရေးဆိုရည်အားလုံးကိုလက်ကလေးနဲ့တစ်ချက်နှိပ်လိုက်ရုံနဲ့အကုန်လုံးကိုအပရိမြင်ပြီးမဲ့နီလန်လေးကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဗျကိုယ့်ရဲ့ဖုန်းထဲမှာဆော့ဝဲတစ်ခုရင်ကြီးကိုအပရိမြင်ဖို့အတွက်အချိန်မပေးနိုင်တဲ့သူတွေအတွက်ဆော့ဝဲတွေအားလုံးကိုတစ်ချက်နှိပ်လိုက်ရုံနဲ့တနေရာထဲမှာအပရိမြင်ပြီးမဲ့နီလန်လေးကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဗျဒါကြောင့်မို့လို့ကျော်တို့ပထမဦးဆုံးအနေနဲ့ကျော်တို့ Play Store ကိုတစ်ချက်ဝင်လိုက်ပါโอเคพลีสรเวอยากวิสรเนาะโหญาบะอปอรองอ่ะจอรุเยจีเมลูกูลีเรโกตะแช่ให้วนไล่บาเปะอะกูมยาทูปะราเรจีเมลูกูลีเรโกตะแช่ให้วนไล่บาปิติรุลีปอลาวิสรโลเชเนาะดีมาจอรุอ่ะดีกองลีเรโกนะตะแช่แท้ให้วนไล่บาအခုအနီဝိုက်ပြထားတဲ့ကောင်လေးတွေကိုတစ်ချက်နှိပ်လိုက်ပါ Okay ဒီလိုလေးပေါ်လာပြီဆိုလို့ရှိရင်တော့ဒီမှာကျွန်တော် update ဆိုတာလေးကိုတွေ့ပါလိမ့်မယ်ဗျ Okay အခုအနီဝိုက်ပြထားတဲ့ကောင်လေးကိုနောက်တစ်ခါထပ်နှိပ်လိုက်ပါဗျ Okay ဒါဆိုလို့ရှိရင်တော့ဒီမှာကျော်တို့ဖုန်းထဲရဆော့ဝဲတွေအားလုံးကိုမြင်တွေ့ရပါပြီဗျဒီနေရာမှာကျော်တို့ကဆော့ဝဲတစ်ခုချင်းစီကိုနှိပ်ပြီးတော့လဲအပရိတ်မြင်လို့ရပါတယ်ဒါမှမဟုတ်လို့ရှိရင်ကျော်တို့ကအကုန်လုံးကိုတပြိုင်တည်းအပရိတ်မြင်ခြင်းနဲ့ဆိုလို့ရှိရင်တော့ဟုတ်ညာဘက်အပေါ်ထောင်းက update all ဆိုတဲ့အပြာရောင်စာတန်လေးကိုနှိပ်ပြီးရမြင်လို့ရပါတယ်ဗျအခုအနီဝိုက်ပြထားတဲ့ update all ဆိုတဲ့ကောင်လေးကိုနှိပ်ပြီးတော့ဆော့ဝဲအားလုံးကိုတပြိုင်တည်းအပရိမြင့်လို့ရပါတယ်အဲ့လိုမှမဟုတ်ဘဲနဲ့တခုရင်းစီကိုကြိုက်တဲ့ဆော့ဝဲကိုမြင့်ခြင်းနဲ့ဆော့ဝဲကိုအပရိမြင့်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီမှာညာဘက်ဘီယာအပရိဆိုတဲ့အပြာရောင်စာရန်လေးတွေကိုနှိပ်ပြီးတော့ကျော်တို့ကတခုရင်းစီအပရိမြင့်လို့ရပါတယ်ဗျဒါကြောင့်မို့လို့အခုကျွန်တော်ပြပေးတဲ့နီလန်းလေးတိုင်းလိုက်လို့ကြည့်ပါအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်အားလုံးပဲအဆင်ပြေကြပါစေဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးရတဲ့အတွက်လည်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျ